ဒီတစ်ခါကျွန်တော်ပြဒီကျွန်တော်ဒီတစ်ခါရှင်းပြမယ့်ဗီဒီယိုကတော့ကျွန်တော်ဒီ Android ဖုန်းပေါ့နော်ကျွန်တော်တို့အသုံးပြုနေတဲ့ဖုန်းပေါ်ကနေကျွန်တော်တို့ Facebook ပေါ်ကဗီဒီယိုတွေဒီ YouTube ကဗီဒီယိုတွေပေါ့နော်အဲ့ဗီဒီယိုတွေကိုကျွန်တော်တို့ဘယ်လိုဒေါင်းလုဒ်ဆွဲကြမလဲဘယ်လို quality ကောင်းကောင်းနဲ့ဒေါင်းလုဒ်ဆွဲကြမလဲအဲ့ဒီအတွက်ကျွန်တော်ရှင်းပြမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုးဒေါင်းလုဒ်ဆွဲဖို့ဆိုရင်ကျွန်တော်တို့ဖုန်းထဲမှာ application တစ်ခုထည့်ထားဖို့လိုရပါတော့အဲ့ application ကိုကျွန်တော် Snapchat လို့ခေါ်တယ်အခုဒီမှာဒါ Snapchat ပေါ့နော်အရင်ဆုံးကျွန်တော်တို့ရဲ့ဖုန်းထဲမှာ Snapchat ဆိုတဲ့ application ကိုအရင်ထည့်ထားဖို့လိုရယ်ကျွန်တော် Play Store ကနေကျွန်တော်တို့ Snapchat ဆိုပြီးမှရှာပြီးမှဒေါင်းလုဒ်ဆွဲလိုက်ပါဒေါင်းလုဒ်ဆွဲပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ Snapchat ကိုဖွင့်ပါSnapchat ကိုဖွင့်ပြီးသားရယ်ဆိုတော့ကျွန်တော်ဒီမှာ YouTube ကဗီဒီယိုတွေဒေါင်းလုဒ်ဆွဲချင်တယ်ဆိုရင်ဒီမှာ YouTube ကိုနှိပ်လိုက်ပါ YouTube နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာဗီဒီယိုတွေတွေ့ရပြီနော်အဲ့မှာကို account နဲ့ကိုလည်းဝင်လို့ရတယ်အဲ့မှာမှကိုဒေါင်းလုဒ်ဆွဲချင်တဲ့ဗီဒီယိုကိုရှာပါတော့နော်ဥပမာကျွန်တော်နမူနာပြမယ်အဲကျွန်တော်တစ်ချင်းရှာလိုက်မှာပေါ့အဲတော့ stay with me တော့တချင်းတစ်ပုဒ်ရှာလိုက်တယ်။ရှာလိုက်တဲ့ခါကျတော့ကျွန်တော်တချင်းတွေ့ပြီ။ကျွန်တော်အဲ့တချင်းကို download ဆွဲချင်တယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ဒီ asset တော့အရင်နှိပ်ကြည့်ပါ။မရပါဘူး။ Okay ဘယ်လိုလုပ်မလဲဆိုတော့ကျွန်တော် goblin stay with me ဆိုတဲ့ဒီ video လေး download ဆွဲပြမယ်။အဲ့ video လေးတစ်ချက်နှိပ်ပါ။နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီအဝါရောင်လေးနဲ့မြားစောက်ထိုးလေးကိုတွေ့ရတယ်။ကျွန်တော်တို့ download ဒီ video အခုလက်ရှိဖွင့်ထားတဲ့ video ကို download ဆွဲချင်တယ်ဆိုရင်အဲ့မြားအဝါရောင်အဝိုင်းလေးနဲ့စောက်ထိုးလေးကိုကျွန်တော်တို့နှိပ်လိုက်ပါနှိပ်ပြီးတော့ဆိုရင်ကျွန်တော်တို့ရွေးစရာနှစ်ခုရှိတယ်ကျွန်တော် MP3 နဲ့ download ဆွဲမှာလားဒါမှမဟုတ်ကျွန်တော်ဗီဒီယိုနဲ့ download ဆွဲမှာလားဆိုတော့ MP3 နဲ့ download ဆွဲရင်ဆွဲမယ်ဆိုရင်တော့မှသူက file size တွေအမျိုးမျိုးရှိတယ်နော်အမှန် 2.9 megabyte ရှိတယ်ကျွန်တော်ဗီဒီယိုနဲ့ download ဆွဲမယ်ဆိုရင်အများဆုံး30 megabyte ရှိတယ်အဲ့တော့ကျွန်တော်အကြည့်ဆွဲချင်တာဆိုတော့သူက 920 PhD ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးတော့ဆိုရင်ကျွန်တော်တို့ဒီမှာ download ကိုနှိပ်လိုက်မယ်ဒါလို့နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဘာသာလို့ဆွဲချပါအခုဆိုရင်ဒါကျွန်တော်တို့ဒေါင်းလုဒ်ဆွဲနေပြီပေါ့နော်အဲ့တော့ဒါကျွန်တော်နမူနာပဲလုပ်ပြဖြစ်တဲ့တော့ကျွန်တော်မဆွဲတော့ဘူးတော့ဘေကုံသွားလိမ့်မယ်ဟုတ်ပြီဒါကျွန်တော် YouTube ကဗီဒီယိုတွေဒေါင်းလုဒ်ဆွဲတာကျွန်တော်ဒီမှာ YouTube ကိုနှိပ်လိုက်မယ် YouTube နဲ့ဒီကျွန်တော်လိုချင်တဲ့ဗီဒီယိုရှာပြီးကျွန်တော်ဒေါင်းလုဒ်ဆွဲလို့ရတယ် Okay ဒါခါလေးကျွန်တော်တို့ဒေါင်းလုဒ်ဆွဲလို့ရတဲ့ဗီဒီယိုရှိတယ်ကျွန်တော်ပြပေးမယ် YouTube ကနေတောင် download ဆွဲလို့မရတဲ့ဗီဒီယိုရှိတယ်ကျွန်တော် YouTube ကိုတားမယ် YouTube တားပြီးတော့ရင်ကျွန်တော်ဒီမှာအဲကျွန်တော်တခုပြပါမယ်နော် YouTube ကနေ download ဆွဲလို့မရတဲ့ဗီဒီယိုတချို့ရှိတယ်အဲ့ဒါတော့ Infinity ပါဟောအန်ကင်းချင်တယ်အန်ကင်းလို့ကျွန်တော်ရေးလိုက်မယ်အန်ကင်းဖူးမူဗီအန်ကိမောဟောလေ Oh my way Oh my way Oh my way ဒီမှာအပေါ်ဆုံးကဗီဒီယိုကျွန်တော်တစ်ချက်ကြည့်ကြည့်ပါကျွန်တော်ဒီမှာ Oh my way ဆိုတဲ့ဗီဒီယိုမှာ like လုပ်လို့ရတယ် unlike လုပ်လို့ရတယ် share လုပ်လို့ရတယ် download မှာကျွန်တော် download ဆွဲလို့မရဘူးเนาะ download ဆွဲလို့မရအောင်အဲ့ဒါဆိုရင်အဲ့လို download ဆွဲလို့မရတဲ့ဗီဒီယိုဘယ်လို download ဆွဲမလဲဆိုရင်သူ့ကိုကျွန်တော် share ကိုနေပါပြီ copy link ကိုယူပါယူခွင့်ကကျွန်တော်တို့ခုန Snapchat software ထဲသွားပါ Snapchat software ဒီ search YouTube မှာကျွန်တော်တို့ခုန copy ကူးလာတဲ့ link လေးကို paste လုပ်လိုက်ပါ paste လုပ်ပြီးမှ man blue လေးကိုနှိပ်လိုက်မယ်ဆိုရင်ခုန video ရှိတဲ့နေရာရောက်သွားမယ်ရောက်သွားပြီဆိုရင်ကျွန်တော်ဒီမှာအဝါရောင်များအဝါရောင်ဝိုင်းနဲ့များလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ခုန YouTube ကနေ download ဆွဲလို့မရတဲ့ video ကို download ဆွဲလို့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော် download ဆွဲလို့ပါတယ်โอเคကျွန်တော်ဒါဟုတ်ပြီနောက်တစ်ခုကျွန်တော် Facebook ကဘယ်လိုဒေါင်းလုဒ်ဆွဲမလဲဆို Facebook ကဗီဒီယိုဒေါင်းလုဒ်ဆွဲချင်ကျွန်တော်ဒီမှာ Facebook ကိုနှိပ်လိုက်ပါ Facebook ကိုနှိပ်ပြီးပြီဆိုရင်ကျွန်တော် login ဝင်ရမယ်အဲ့တော့ go to Facebook ပေါ့နော် go to Facebook မှာဆိုတော့ Facebook ကိုဝင်လိုက်ပါ Facebook မရှိဘူး password မင်းတော့လည်းအားပြုဟာ
တော့ချောက်ကိုတုံးတယ်တုံးရကိုချောက်ကိုတုံးတယ်ရှင်ဒီလည်းတော့ဝင်ပေါ်မေးတို့ညာကို6ကို3တဲ့အလားဒီနေ Facebook က login ဝင်ဖို့ဟာအဆင်ပြေရှင်ဟဲ့တော့ login ဝင်ကိုယ့်ရဲ့ Facebook account ကိုမမမီဖြင့်ကြွားကြမ်း @ ဆိုတော့ကနော်လေးဖုန်းနံပါတ်ပြလိုက်ပါအားနာလားခဏလေးစောင့်ကြည့်ပါဆောင်းရှိတုံတုံနဲ့ကွန်တုံဆောင်းရှိတုံတုံနဲ့ကွန်တုံဟုတ်တယ်။ဟုတ်ပြီဆက်သွားရအောင်။ Facebook ကိုတားမယ်။ Facebook ကိုတားပြီး go to Facebook မှာကျွန်တော် login ရမယ်။ကို account ကိုဝင်ပါတော့။တုံညာကိုဆောင်းရှိတုံတဲ့နဲ့ကွန်တုံကွန်တဲ့ဟုတ်လားဟုတ်တယ်။လာဖုန်းနံပါတ်ကမှန်းနေတယ်6837ဟုတ်တယ်6833 2033โอเคจนล็อกออกมาได้มั้ยต่อให้ဝင်ပြီးတော့ဒီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဒီညနေကျွန်တော်ဗီဒီယိုရှာမယ်ဗီဒီယိုရှာလို့တွေ့ရင်တောင်းပေါ့အဲ့လိုမဟုတ်ကျွန်တော်ဗီဒီယိုစိတ်ထားရှိရဆိုလဲကျွန်တော်စိတ်ထဲထားမယ်စိတ်အဲ့โอเคစိတ်ထဲထားမယ်စိတ်ထဲထားပြီးပြီဆိုရင်ဒီမှာဒီဗီဒီယိုကျွန်တော်တောင်းလို့ဆွဲပြမယ်အဲ့တော့ကျွန်တော်အဲ့ဗီဒီယိုထပ်နှိပ်မယ်ပွင့်ဒီလိုပွင့်လာပြီဆိုကျွန်တော်တို့ဒီမှာအဝိုင်းလေးနဲ့အဝိုင်းလေးနဲ့များစွာလို့နှိပ်ပါနှိပ်ပြီးကျွန်တော်ဒီမှာကျွန်တော်အကြည့်ဆွဲမှာဖြစ်တဲ့920 pixel ရေးပြီးမှ download လုပ်လိုက်တယ်ဆိုရင်ဒီမှာအပေါ်ကနေဘာသာလေးဆွဲချပါအမှကျွန်တော် download ဆွဲနေပြီဖြစ်ပါတယ်ကျွန်တော်ကတော့နမူနာပြတာဖြစ်တဲ့အဆုံးနဲ့မဆွဲပြတော့ဘူးဟုတ်ပြီဒါတော့ကျွန်တော်တို့ဒီဖုန်းကနေဗီဒီယိုတွေဘယ်လို download ဆွဲလဲပေါ့နော် download ဆွဲလို့မရတဲ့ဗီဒီယိုတွေဘယ်လိုဆွဲလဲဆိုတာကျွန်တော်ရှင်းပြသွားခြင်းဖြစ်တယ်ကျွန်တော်ဗီဒီယိုလေးကိုနားလည်မယ်လို့ထင်ပါတယ်ဒါပေမဲ့နားမလည်ဘူးဆိုရင်နောက်3ခါလောက်ပြန်ကြည့်ပေးပါနော်ကျေးဇူးတင်ပါတယ်